ပြပကစိတ်ပိုင်းတွေမှာယူတင်သွင်းပြီးပြည်တွင်းမှာ SKD စနစ်နဲ့ထုတ်လုပ်နေတဲ့မော်တော်ယာဉ်တွေဟာမွေးနိုင်ငံတွေမှာထုတ်တလောက်အရေးသွေးမှမီဘူးလို့မြန်မာနိုင်ငံအော်တိုမိုတစ်အသင်းဥက္ကဋ္ဌကဝန်ခံလိုက်ပါတယ်ဒီသတင်းကိုတော့ကိုစုမှုအောင်ကတင်ဆက်ပေးထားပါတယ်ခင်ဗျာဂျပန်ကိုရီးယားနဲ့တရုတ်နိုင်ငံကမတော်ရင်ထုတ်လုပ်တဲ့ကုမ္ပဏီတချို့ဟာမတော်ရင်စိတ်ပိုင်းတွေကိုပြပကတင်သွင်းပြီးမြန်မာနိုင်ငံမှာပြန်လည်တက်ဆင်ရောက်ချနေတာရှိပါတယ်အဲ့ဒီမတော်ရင်တွေဟာမိခင်နိုင်ငံတွေမှာထုတ်လုပ်တလောက်အရေးသွေးစံချိန်မီကောင်းမွန်တာမရှိသလိုအခွန်ကလုံးခွင့်ရနေတာဒီလိုကလည်းပြည်ပနိုင်ငံကဝယ်ယူတာနဲ့စာရင်ကွာခြားမှုတိတ်မရှိတဲ့ပုံမတော်ရင်ရောင်းဝယ်သူတွေရဲ့ဝေဖန်မှုတွေရှိနေတာပါဂျပန်နိုင်ငံမှာထုတ်လုပ်တဲ့ကားတွေလောက်ပြည်တွင်းထုတ်ကားတွေရဲ့အရေးအသွေးမကောင်းတာမှန်ပေမဲ့ကုမ္ပဏီနာမည်ပြက်စီမဲ့အရေးအသွေးမျိုးတော့လာမရောက်ကြဘူးလို့မြန်မာနိုင်ငံအော်တိုမိုတစ်အသင်းဥက္ကဋ္ဌကဒီဝီဝီသတင်းဌာနရဲ့မေးမြန်းမှုကိုပြေကြားခဲ့ပါတယ်တချို့ကဂျပန်မှာထုတ်တဲ့ quality မမီဘူးလို့ပြောတယ်ဒါပေမဲ့မမီတာကိုလက်ခံတယ်ဘာလို့ဆိုဂျပန်နိုင်ငံကဖွံ့ဖြိုးပြီးနိုင်ငံလေနော်သူ့တိုင်းပြည်ရဲ့ဟိုလူတွေရဲ့ဒုဥ်ကြီးဝင်ကမြင်တယ်။သုံးတဲ့လူတွေကလည်းမြင်တယ်။မြင်တဲ့တော့ကြောက်မို့။ quality ကောင်းကောင်းလုပ်တယ်။ဒါပေမဲ့ကားမှာဗာအရေးကြီးလဲဆိုတော့ safety ဆိုတာအရေးကြီးတယ်။နော်။အဲ့တော့ဒီကားမှာဒီအသက်လမ်းအန္တရာယ်အသက်အန္တရာယ်လုံခြုံစိတ်ချဖို့အတွက်အာမခံတယ်။မြန်မာနိုင်ငံမှာပြည်ပကနေထုတ်လုပ်ပြီးသားမတော်ရင်စိတ်ပိုင်းတချို့ကိုပြန်လည်တက်ဆင်တဲ့ SKD စနစ်နဲ့လုံနေပြီးမကြခင်စိတ်ပိုင်းအားလုံးကိုမြန်မာနိုင်ငံမှာပြန်လည်တက်ဆင်ပြီးပြည်တွင်းထုတ်ဘက်ထရီတာယာစားတဲ့အစိပ်ပိုင်းတွေကိုအသုံးပြုတဲ့စီကယ်ရီစနစ်နဲ့လုပ်ဖို့ရှိတယ်လို့ဂျပန်နစ္စန်ကုမ္ပဏီရဲ့မန်နေဂျင်းဒါရိုက်တာကပြောပါတယ်။မြန်မာနိုင်ငံမှာ SKD စနစ်နဲ့ထုတ်လုပ်နေတဲ့နစ္စန်ကားတွေကတော့ဂျပန်နိုင်ငံကကားတွေထက်သိပ်ကွာခြားမှုမရှိသလိုကုမ္ပဏီကပညာရှင်တွေကိုတိုင်ကြက်မှတ်စစ်ဆေးနေတာရှိတယ်လို့သူကဆိုပါတယ်။နစ္စန်မော်တော်ဂျပန်ကလည်းဒါ globally ကြည့်မယ်ဆိုရင်တော့ဒါပမာပြည်ဈေးကွက်ပမာပြည်ဈေးကွက်ကတိတ်ညံ့တဲ့ပစ္စည်းလုံးမယ်ဘယ်နိုင်ငံညာတော့ဘယ်လိုလုပ်မယ်ဆိုပြီးတော့သူတို့လုပ်လို့ရှိရင်သူတို့ brand သာလည်းနာမည်ကျဆင်းသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ Nissan Motor ဂျပန်ပဲဖြစ်ဖြစ် Toyota Motor ဂျပန်ပဲဖြစ်ဖြစ် Suzuki မြန်မာ Suzuki Motor ပဲဖြစ်ဖြစ်သူတို့အနေနဲ့ကမိမိရဲ့ brand မိမိရဲ့ဒီအပတ်တစိတ်ကိုဂုံတိတ်ခါကျဆင်းမှုမရှိစေရန်အထူးပြုစိုက်ပြီးတော့နိုင်ငံတကာမှာဆက်လက်ပြီးတော့သူတို့အနေနဲ့နာမည်မပြတ်အောင်သူတို့ brand ကိုဆက်လက်ထိန်းသိမ်းနေနဲ့ဆက်လက်လုံဆောင်သွားနေတာဖြစ်ပါတယ် SK ရေးစနစ်နဲ့ထုတ်လုပ်တဲ့ကားတွေဟာမြန်မာနိုင်ငံတွေကထုတ်လုပ်သလောက်ရေသွေးမကောင်းသလိုတချို့ကားတွေဆိုရင်ရေတိုင်းမှုဖြစ်တဲ့အခါလေအိမ်မပွင့်တာတွေရှိတယ်လို့ဆိုပါတယ်သူတို့ဆီလာတဲ့ကားတွေကတော်တော်လေးကောင်းတယ်သူတို့ဆီလာတဲ့ use တွေကဘယ်လောက်ထိကောင်းလဲဆိုတော့ဂျပန် use တွေက69 2000လောက်ကထုတ်တဲ့ကားဆိုရင်တော့ခုချိန်မှာလေအိမ်တွေပဲပွင့်သေးတယ် airbag တွေပဲပေါ့နော်ပွင့်တယ်အဲ airbag တွေပဲပွင့်တယ်အခုသူတို့ကီလို0ဆိုပြီးတော့အသက်ပေါ့နော်ဒီတုန်းကတက်ဆင်ထုတ်လုပ်တဲ့ကားတွေကြတော့ဒီမှာလေအိမ်မပွင့်တဲ့ကားတွေအများကြီးရှိပါတယ်နော်အမြင်လမ်းမှာလည်းအများကြီးဖြစ်သွားတယ်ပြန်လည်းအများကြီးရှိတယ်ကီလို0ဖြစ်တယ်မြန်မာနိုင်ငံမှာ SKD စနစ်နဲ့ထုတ်လုပ်တဲ့မတော်ရင်တွေကိုအခွန်ကွင်းလွတ်ခွင့်ပေးတာပြီးနောက်ပိုင်းမှာ SKD စနစ်နဲ့ပြောင်းလဲဖို့နဲ့မတော်ရင်စိတ်ပိုင်းတွေအားလုံးကိုပြည်တွင်းမှာထုတ်လုပ်ဖို့အစီအစဉ်တွေလည်းရှိပါတယ်အစိုးရကနေပြီးတော့ပြည်တွင်းမှာနော်ထုတ်လုပ်ဖို့ပတ်စည်ထုတ်လုပ်ဖို့နော် policy ရှိဖို့လိုတာဥပမာအဲ့ဒါကို localization တော့ကွာနော် localization ဆိုတာပြည်တွင်းမှာထုတ်လုပ်တာလေးရတယ်အဲ့ဒါတွေကနော်ဒီကားမှာအစိပ်ပိုင်းမှာဘလောက်ရာခိုင်နှုန်းပါမှဘယ်အခွန်လျှော့မယ်ဘလောက်ရာခိုင်နှုန်းဆိုပိုလျှော့မယ်အားလုံးပါရင်အလျှော့ဆုံးဆိုတော့ဒီမူတွေကအခုဝန်ကြီးဌာနကလည်းလုပ်လိမ့်မယ်ဂျမနိုင်ငံမှာမတော်ရင်တင်သွင်းထုတ်လုပ်တာနဲ့ပတ်သက်လို့2018ခုနှစ်ကစပြီးဘယ်မောင်းတစ်မျိုးတည်းကိုသာတင်သွင်းဖို့နဲ့မော်ဒယ်မြင့်ကားတွေကိုပဲတင်သွင်းဖို့ကို2018-2019မတော်ရင်ဥပဒေနဲ့တင်ကြပ်လိုက်တာပါအဲ့ဒီဥပဒေကြောင့်ဂျပန်နိုင်ငံကညမောင်းဖြစ်တဲ့တပည့်ရစ်ကားတွေတင်သွင်းခွင့်ရန်နာခဲ့ရသလိုပြည်တွင်းကတန်ဖိုးတဲ့ဂျပန်ကားဈေးနှုန်းကလည်း390ဝန်းကျင်လောက်ဈေးတက်ခဲ့တဲ့ပေါ်မတော်ရင်ရောင်းဝယ်သူတွေအကြမ်းမဝေဖန်မှုတွေမြင့်တက်ခဲ့ပါတယ်ကျွန်တော်ကစုမှုအောင်ပါ